นี่ก็เรื่องนั้นนะลูกนะลูกอาควาวันนี้สิลาจีบารีก็ลูกรู้ก็มีอะไรอาไปชอบดูเรื่องอะไรไปนานีเอาตัวเราไปมุ้ยเหรอก็เดมุ้ยกันไปสิตั้งหมดเลยวะลูกมาเฮ้ยขอกันเนาะอาใครยังไม่ยอมจำมาบ้างสิยาจำมาบ้างสิตาลีมุ้ยลูกเชี่ยตู้พ่อเจ้าเนี่ยดูบ้างสิโคกองมึงยังพิวยังไม่ชิบบ้างสิเนี่ยဒီကားလေးနာမည်ကမောင်လေးနာမည်ပေါ့နော်သူကဗီဒီယိုကားလေးဖြစ်ပါတယ်အဒါရိုက်တာကိုတက်နေထွန်းပြီးတော့အက်တာတွေကကြတော့ကိုနေတွေးရဲ့ပိုင်တခွန်ရဲ့ပြောညီမရဲ့နောက်ညီမလေးပိုးကြီးခန့်ရဲ့လေးယောက်ပါတယ်ညီမကာရက်တာကကြတော့အမ်အဲ့လိုအဖေကအရန်ချမ်းသာတယ်ပေါ့နော်အဖေကဦးငင်းချမ်းအရန်ချမ်းသာတယ်အမ်အဲ့မှာညီမကအဲ့လိုညီမမောင်နှမညီမနဲ့ပိုင်တခွန်ကမောင်နှမတယ်အဲ့လိုအဖေကိုအမြဲဘတ်ပြီးတော့တင်တန်းကြီးရဲ့ဘတ်ပြီးတော့လှောက်ပိုးရတဲ့မောင်နှမနှစ်ယောက်ပေါ့အဲ့နောက်ကြကိုနေတွေးနဲ့ညီမတွေ့ပြီးသဘောကျသွားကြတာအဲ့လိုမျိုးလေးဟုတ်ဟုတ်မိမရေဖြစ်ဖြစ်လို့ပါဖိုက်တိဝအောင်ပဲအော်ရှင်ကျမကိုဂီယူဆိုင်တာလားဒီဘိုက်ကိုဂီယူဆိုင်တာလားဟမ်ဘိုက်ကိုဂီယူဆိုင်တာလေအာဘာလို့မရမလဲစေကိုကိုမရမှာဘောပို့ဝင်တော့လေဒီတော့ဒီတော့နော်အကြီးရည်တော့ဘယ်ရာဝိရာဝိဟောရာဝိခါတယ်မောင်နှမေဒီဘက်ကကျွန်တော်ညီမပိုးကြီးခဲ့ဟိုဘက်ကပိုက်ဖြိုးသူကအမပေါ့ဟိုပိုင်တကွာငယ်ပေါ့အဲ့လိုမျိုးနေရောက်လို့ကြိုက်ကြကြိုက်ပြီးတလွဲဖြစ်တာပေါ့အဲ့လိုမျိုးလေကိုရဲ့ character ဟာကိုနေတွေးရဲ့ညမပေါ့အဲလိုပဲဟိုကိုနေတွေးရဲ့ညမကိုနေတွေးရလည်းဟိုပြောမလဲအဖေရှင်မှာဆိုတအားယူသားရပေါ့ကိုရကြတော့ခက်လေလေပဲငိုရီကခက်ဆူးဆူးဟိုအဲလိုပြောမလဲအယောင်စေးမှပေါ့အကူကကြတော့အယမ်းလေတယ်အိမ်မှာဆိုရင်တော့အဖေရှင်မှာဆိုတော့လူလိမ္မာလေးလိုနေပြရပေါ့အဲ့ဒါကိုညမအကုန်လုံးတည်ရအကူကကြတော့အဖေရှင်မှာတစ်မျိုးနောက်ကွယ်မှာကြရင်တစ်မျိုးတော့ကြပါလို့အဖေတို့မေးရယ်တော်ကြပါလို့ဘယ်နဲ့အဖေတို့မေးလို့အဖေတို့အမေအဖေတို့ရေလို့ပြောရောက်လောရောဟုတ်တော့အဖေတို့ရငင်းချင်းစွန်းနေမှလောက်ပြီးမှဘာလို့ရံဖြစ်နေကြရလဲအဲ့ဒါထုံးစံလေးလေကွာငင်းချင်းရေလို့ပြင်းရံဖြစ်ရတာပဲထုံးစံလေးအေးဒီမှာငင်းချင်းရေငင်းချင်းရေတတ်ရံဖြစ်တယ်ရံဖြစ်တယ်တတ်မဆိုင်ဘူးကွာ